နေတက္ကပညာတို့ဆက်လက်ပြီးတော့လေ့လာမှတ်သားကြပါမယ်တက္ကပညာတို့ဒေသနာတော်ကြီးကဘဝနီးအင်းကျုပ်ကိုမြတ်စွာဘုရားယာမင်းရဲ့မိခွန်းနေဖြည့်ပြီးတော့ဟောတော်တာအလွန်မှတ်သားစရာကောင်းဒီတက္ကပညာတို့ဒေသနာတော်ကြီးကဘုန်းကြီးတို့မြတ်စွာဘုရားရဲ့တရားဒေသနာတော်ထဲမှာလဲအလွန်ထူးခြားမှတ်သားစရာကောင်းတဲ့အချက်တွေအများကြီးပဲအခုဒီထူးခြားပြီးတော့မှတ်သားစရာကောင်းတဲ့အချက်လက်တွေကိုဘုန်းကြီးတို့ကဒီဒေသနာတော်ကြီးမပြီးခင်ဒီနေ့ပြီးမယ်ပြီးမှဖြစ်တဲ့အတွက်ကြောင့်ဘုန်းကြီးတို့ကနည်းနည်းလေးအကျဉ်းချုပ်ပြီးတော့ပြောလို့တော့ရှိသေးတယ်နော်ဘာလို့တော့တရားမင်းမိခွန်းတွေကိုမြတ်စွာဘုရားကဖြေတဲ့အခါမှာမိခွန်းမောင်းဘယ်နှခုလဲဆိုတော့14ချက်ရှိတယ်အဲ့ဒါပရိသတ်တွေမှတ်တာမိခွန်းမောင်းဘယ်နှချက်ရှိတော့14ချက်ပါဗျာ14ချက်ရှိတယ်အဲ့ဒီ14ချက်တွေအားလုံးကိုမြတ်စွာဘုရားကတစ်ခုစီရှင်းရှင်းလင်းလင်းကွဲပြားအောင်ဖြေပြီးတဲ့ခါကျတော့တရားမင်းကြီးကဝန်းတာအဲ့ဒါတွေကိုဘုန်းကြီးတို့ဝန်းတာတဲ့အကြောင်းကိုပြီးခဲ့တဲ့တစ်ပတ်ကစာပိုက်နံပါတ်369သူ့ရဲ့တရားမင်းကြီးရဲ့မြတ်စွာဘုရားလျှောက်ထားချက်ကိုဘုန်းကြီးတို့လေ့လာခဲ့ပြီးပြီနော်ရှင်ဗျာတဲ့ကဘာကြီးမှာအစွဲလန်းဟာတော်ဒုက္ခပေးတာပဲတဲ့အစွဲလန်းဟာလူတွေရောနတ်တွေရောတလောကလုံးကိုတုံလှုပ်စေတယ်အငြိမ်းကိုမနေရအောင်လုပ်ပေးတာဒီအစွဲလန်းလို့ခေါ်တဲ့တဏှာမိမိတို့ရဲ့စိတ်ထဲမှာဖြစ်နေတယ်ကလည်းဘူးအိုင်းဘူးနာကြီးလိုပဲတဲ့ထဲထဲမှာနေမဲ့ပုတ်ပွားပြီးတော့နောက်ဆုံးပွန့်ထွက်လာတာပဲတဲ့ဒီစွဲလန်းမှုဆိုတဲ့တဏှာတတ္တဝါတွေမှာဖြစ်ပြီးဆိုလို့ရှိရင်တဲ့ညောင်ထိုးတဲ့လူလိုပဲတဲ့ဒီညောင်စုထားတဲ့လူအောင်နေမရထိုင်မရဖြစ်သလိုပဲအတော်ဒုက္ခရောက်တာဗျာတဲ့ဒီဆွဲလန်းမှုကလည်းတတ္တဝါတွေကိုဘဝတစ်ခုပြီးတစ်ခုပို့ပေးတာဗျာတဲ့ဘဝတစ်ခုပြီးတစ်ခုဟေးပို့တဲ့ခါမှာလဲရုပ်တဲ့ဘဝပို့တဲ့ခါလဲပို့တယ်မြင်းတဲ့ဘဝပို့တဲ့ခါလဲပို့လိုက်တဲ့ပို့ပေးတာမြင်းတဲ့ဘဝဆိုတာကဗြဟ္မပြည်ပေါ့တူတဲ့နေနာကတော့မရုပ်မမြင်မနှိမ့်မမြင်ကတော့နတ်ပြည်ပေါ့နောက်လူပြည်ကြတော့နေနာပေါ့နောက်တစ်ခါလူပြည်ကြတော့နေနေနတ်ပြည်ကမြင့်နေအပယ်လေးပုံကြတော့အနေဆုံးပေါ့အဲ့လိုဘဝတွေကိုမျိုးမျိုးတွေရောက်တယ်ဗျာတဲ့အရှင်မြတ်ကုလိုဖြေတဲ့အတွက်ကြောင့်တပည့်တော်မှာရှိတဲ့ယုံမတန်တရားတွေတပည့်တော်ရှင်းတော်ပါပြီဗျာတဲ့ယုံမတန်တရားတွေမြတ်စွာဘုရားပဲနှုတ်လိုက်ပါတယ်တဲ့တပည့်တော်တခြားပုံနာတခြားယဟန်ပုံနာတွေတိုးရိတ်တောင်ထဲမှာတိုးတာတွေဆောက်တီးပြီးတော့နေတဲ့ပုဂ္ဂိုလ်တွေတပည့်တော်အထင်ကြီးနဲ့ဒီပုဂ္ဂိုလ်တွေကတော့အလွန်လေးနဲ့မေခွန်းနေဘဝနဲ့ပတ်သက်တဲ့မေခွန်းစရဏကျင့်စဉ်နဲ့ပတ်သက်တဲ့မေခွန်းတွေတော့သိကောင်းနိုင်ရဲ့ဆိုတပည့်တော်ချင်းကပ်ပြီးတော့မေးတဲ့ခါမှာလဲတပည့်တော်ဖြေရတမျိုးစီပဲဗျာတဲ့အဲ့လိုပဲလျှောက်တော့မြတ်စွာဘုရားမေးတယ်လေဒါဆိုဒီမေခွန်းတွေရင်မေးဘူးသလားဆိုမေးဘူးပါပေါ့ဗျာတဲ့မေးဘူးတယ်ဆိုရင်ပြောစမ်းပါဦးနည်းနည်းဆိုအရှင်များတပည့်တော်တိုးရိတောင်ထဲမှာနေတဲ့ပုဂ္ဂိုလ်တွေယဟန်နေပုံနာတွေရှိပါတယ်တဲ့ထင်ကြီးပြီးတော့သွားမေးတဲ့ခါသူတို့တပည့်တော်မေးတဲ့မေခွန်းတွေကိုမဖြေနိုင်ဘူးမဖြေနိုင်မဲ့နဲ့တပည့်တော်ကိုပဲသူတို့ပြန်မေးတယ်ခင်ဗျားဘယ်လိုလဲလို့မေးတယ်အာကျုပ်ကတရားနာမင်းပါလို့ပြောရင်ဟာအဲ့ဒါဆိုရင်ဒီတရားနာမင်းဖြစ်တာတော့ကျတို့ကြားဘူးတယ်တဲ့တရားနာမင်းဆိုတာဒါအိန္ဒိယသားတွေကအဆမ်းမဟုတ်တော့ဘူးတရားနာမင်းဆိုတာသူတို့စီမှာအိန္ဒရာလို့ခေါ်တယ်သူတို့တိုင်းပြည်ရဲ့နာမည်ကအိန္ဒိယဆိုတာအဲ့ဒီအိန္ဒရဲ့နေမြေလို့သိပြရတယ်တရားမင်းရဲ့နေမြေလို့ခေါ်တယ်အိန္ဒိယဆိုတာအိန္ဒဣယအိန္ဒရဲ့နေမြေနော်အဲသူတို့တရားကိုသူတွေသိတယ်အိမ်မှာကျတို့ကြားဦးတယ်တဲ့ခင်ဗျဘယ်လိုလုပ်တော့ဒီဘဝရောက်တာလဲဆိုတော့ဒါနဲ့တပည့်တော်လည်းဗျာတဲ့တတ်တလောက်မှတ်တလောက်တပည့်တော်ပြောပါတယ်တဲ့ဗျာမင်းရဲ့ကျင့်ဖို့ဆိုတာဘယ်လိုရှိပါလဲဆိုတော့တပည့်တော်ပြောလိုက်ပါတယ်တဲ့ပြီးတဲ့ဟိုတစ်ပတ်တည်းကဘုန်းတော်အဲ့ဒါကိုပြောပြီးသွားတယ်တရားကျင့်ဖို့ကိုမပြောရသေးဘူးနောက်တစ်ပတ်ကျမှပြောမယ်ဆိုတော့ဘုန်းကြီးတို့ရပ်ထားတယ်တရားကျင့်ဖို့က9မျိုးရှိတယ်တဲ့ပရိသတ်တွေသူဘုန်းကြီးတို့ဒါဒီတစ်ပတ်ကိုအဲ့ဒါလေးရှင်းပြရမယ်တရားကျင့်ဖို့9မျိုးကဘာတွေလဲနော်တရားကျင့်ဖို့9မျိုးနံပါတ်1မြတ်စွာဘုရားဟောတာနော်ဘုန်းကြီးတို့ဟောတာမဟုတ်တရားမင်းကလည်းသူပြောပြီးသားပါ
ရာမရတို့ပြောတာတွေကတော့ပိကတ်တော်ထဲမှာတော့တာမန်လောက်ပဲပါတယ်မြတ်စွာဘုရားဟောတာကတက္ကသမဟာလိထိဝါနမေနတ္တာပုဝေမနုဿဘုဒ္ဓတတတ္တဝတ္တဗရာနိသမတ္တာနိသမာဒိနာနိဟေတုမဟာလိလိတ်ဆွေမင်းတာဝရိဒနတ်တရဲ့ဘယင်ဖြစ်တဲ့တရားမင်းဟာလူဘဝတုန်းကကျင့်ဝတ်ခုနှစ်ခုကိုအမြဲတမ်းတလေးတစားကျင့်သုံးလိုက်နာတယ်ရေတံသမာရိနတ္တသက္ကောသက္ကတံဣဇကအဲ့ဒီကျင့်ဝတ်တွေကျင့်လို့မို့လို့တရားမင်းဖြစ်ကိုရတာကတမာနိတတ္တဝုဒ္ဓဗရာနိအဲ့ဒီတရားမင်းရဲ့ကျင့်စဉ်ခုနှစ်မျိုးကဘာတွေတော့နံပါတ်1ယာဝဇီဝံမာတာပိတိဘရောအတံယာဝဇီဝံတတ္တဇုမာတာပိတိဘရောမိဘကိုစိတ်ရှိရှိနဲ့မေတ္တာကရုဏာပြည့်ဖြင့်စောင့်ရှောက်လူတွေဒီအတန်ဖြစ်ရပါ၏မိဘဖြစ်တဲ့ပုဂ္ဂိုလ်ကိုစိတ်ရှိရှိနဲ့မေတ္တာကရုဏာထားပြီးတော့ပြုစုလုပ်ကြရတယ်နံပါတ်1ကျင့်စဉ်မှတ်ထားဖို့ဒီကျင့်စဉ်ကလည်းသိရည်ကြီးတယ်နောက်တစ်ခါနံပါတ်2ကျင့်စဉ်ကုလေဇိထာပစာယီအတံယာဝဇီဝံတတ္တဇုံကုလေမိမိတို့၏မိသားစု၌ဝါမိမိတို့၏ဆွေမျိုးတိုင်းဝန်၌လူဖွဲ့စည်း၌ဇိထာပစာယီအသက်ရွယ်အပြင်ကြီးသောသူသီလဂုဏ်အပြင်ကြီးသောသူအစရှိတွင်သီလသမารိပညာစိုက်တဲ့ကျင့်စဉ်အပြင်လည်းကြီးတဲ့သူအသက်ရွယ်အပြင်လည်းကြီးတဲ့သူတွေကိုတဲ့ရိုသေဂါရဝထားပြီးတော့ဆက်ဆံရမယ်တဲ့ကာယကံဝစီကံနဲ့2မျိုးမနောကံနဲ့လည်း1မျိုးဆက်ဆံရမယ်ဒုတိယကျင့်စဉ်ခက်ခဲကြီးတော့မဟုတ်ဘူးနော်နံပါတ်3ကျင့်စဉ်ယာဝဇီဝံတဏ္ဏဝါသောအတံယာဝဇီဝံတဲ့တဆုံးတဏ္ဏဝါသောယင်ကြည်သိမ်မွေ့နုညံ့သောစကားကိုဆိုသည်အတံဖြစ်ဖို့လို၏ဟောစကားချမ်းစကားရုပ်တွေမပြောရဘူးတဲ့ဆဲတာတိုင်းထော်တာတွေလည်းမပြောရဘူးတဲ့နုညံ့တဲ့စကားကိုပြောရမယ်နံပါတ်3ကျင့်စဉ်နံပါတ်4ကျင့်စဉ်ယာဝဇီဝံအာပိတုနာဝါသောအတံယာဝဇီဝံတဲ့ထင်ရှားရှိတဲ့ကာလပါလုံးအပိတုနာဝါသောမေတ္တာပြည့်စည်တဲ့စကားကိုမပြောသည်အတံဖြစ်ရ၏မိတ်ဆွေတူနဲ့တူကြားမေတ္တာပြည့်စည်တဲ့အသင်ဖြင့်စကားအထင်သေးစေတဲ့စကားအဲ့ဒီအသင်မြင်အဖြစ်နဲ့ဂုံးတိုက်တဲ့စကားမေတ္တာပြည့်မြဲကွဲမဲ့စကားတွေမပြောရဘူးတဲ့အံပါလေးကျင့်စဉ်ဒါလည်းခက်တာမဟုတ်ဘူးလူတိုင်းကျင့်နိုင်တာနံပါတ်5ကျင့်စဉ်ယာဝဇီဝံဝိကတမလမစ္စေနစေတသာအာဂါရံဣဇဝတိယယာဝဇီဝံလူဘဝနိုင်နေရအသက်ထင်ရှားစီကာလပတ်လုံးဝိကတမလမစ္စေနဝန်တို့နှမျိုးချင်းဆိုတဲ့မစ္စေတာအငြိကျေကင်းသောစေတသာစိတ်ဖြင့်အာဂါရံအိ၌ဣဇဝတိယနေရ၏နှမျိုးတွန့်တိုတဲ့စိတ်ကိုမစ္စေတာစိတ်လို့ခေါ်တယ်စီးနဲ့ကန်းနဲ့သုံးတာဆွဲတာကတော့နှမျိုးတွန့်တာမဟုတ်ပါဘူးကိုယ့်ရဲ့ဝင်ငွေထုတ်ငွေကြားထဲမှာကိုယ့်ရဲ့ဘတ်ဂျက်နဲ့ကိုက်အောင်သုံးရတာတော့ဒါကတော့အပြစ်မရှိဘူးနော်မစ္စေတာဆိုတာကလှူဒန်းရမှာသိဝင်လေးဘုန်းကြီးတို့တဲ့မှာအများကြီးတွေ့ဘူးလေလူမျိုးစုံအလွန်ချမ်းသာတဲ့လူတွေအလွန်ချမ်းသာတဲ့လူတွေမိမိတို့ရဲ့စီးပွားဥစ္စာကိုလျှော့မှာသိစိတ်ပူတယ်အဲ့တော့ဘာဖြစ်လဲဆိုတော့လူတွေတန်းတဲ့လို့သူတို့မလုပ်ဘူးအဲ့ဒါမျိုးကိုဆိုတာ
လူရသားနဲ့လှုပ်ပေးတဲ့ကံနဲ့လို့မလို့တော့မှသိဝင်လေးအဲ့ဒါမရှိစေနဲ့မစ္စေရအညစ်အကြေးကင်းပြီးတော့အိမ်တောင်ဟိုခံခွဲတဲ့စီမံခံခွဲအဲ့ဒါကိုရှင်းပြထားတယ်မုဒ္ဒဇာကိုပယတဘာနိဝတ္တကရတောယာစာယောဂဒါနသံဝိဘာဂရတောအတံမုဒ္ဒဇာကိုလူပြီဆိုလို့ရှိရင်လည်းနှမျိုးတုံတုံပါပဲလွတ်လွတ်ကျွံ့ကျွံ့လူသည်ပယတဘာနိလက်စုပ်မထားဘူးဝတ္တကရတောလှူလိုက်ရတာကယူလိုက်ရတာပဲကုသိုလ်တွေစုလိုက်ရတာပဲဆိုပြီးတော့လှူတဲ့လုပ်ကိုလည်းပြောရမယ်ယာစယောကိုတောင်းတူတွေ့လို့ရှိရင်လည်းလှူရမယ်မိဘွားမှာ homeless လူတွေ့လို့ရှိရင်လည်းအဖိုးကြီးတွေဘွားကြီးတွေဆိုအစသည်ပေါ့လေအဲဒီလိုhomeless တွေတွေ့ရင်ပါတယ်မအေးတွေမိဘွားမှာ homeless ဖြစ်ပြီးတော့တောင်းတာတွေ့ရင်ဝန်မလေးပါနဲ့လှူတာတန်းတယ်လို့တို့ရမယ်ဒါနသံဝိဘာဂရတောဧကံလူရမ်းမှုကိုရှိတယ်ကိုစားတယ်စားတဲ့ကကိုသုံးတဲ့ထက်ကခွဲချမ်းပြီးတော့ဝေဖန်လှူပိုင်းပြီးတော့လှူတာအဲ့ဒါကိုလုပ်ပြီးပါတဲ့ဒီကျင့်စဉ်ကလည်းခက်ခဲမဟုတ်ပါဘူးနော်ဒီကျင့်စဉ်လည်းခက်ခဲမဟုတ်ပါဘူးနော်တော့နံပါတ်6ကျင့်စဉ်ယာဝဇီဝံသစ္စာဝါဆိုအတံယာဝဇီဝံတတဲ့ဆုံးသစ္စာဝါဆိုလိန်၍မပြောသည်သစ္စာဝါဆိုအမှန်ကိုပြောသည်အတံဖြစ်ရ၏တဲ့ဒါလည်းလူတော်များများတကူကကျင့်เสียမလို့တဲ့ကျင့်စဉ်ပဲသို့တော်လည်းဒီကျင့်စဉ်ရှိနေုံနဲ့တော့မလို့တော့တရားပြောင်းခြင်းဖြစ်နေတယ်ဆိုရင်တော့ဒီလိုကျင့်စဉ်နဲ့ကျင့်ပြီးတော့ဆူတော့အောင်ပေါ့နော်အဲ့တော့ဒါနံပါတ်6ကျင့်စဉ်ဒါလည်းမခက်ဘူးလူတော်များတချို့ဆိုလို့ရှိရင်လိန်ပြောတာလို့ဝင်လေးတယ်မှန်တိုင်းပဲပြောအဲ့တော့နံပါတ်9ကျင့်စဉ်ယာဝဇီဝံအာကောဒနောအတံယာဝဇီဝံတတဲ့ဆိုအာကောဒနစိတ်မဆိုးသည်ဝါဒေါသရှိမထသည်အတံဖြစ်ရ၏ဒေါသမထွက်ပါနဲ့တဲ့ဒေါသမကြီးပါနဲ့သို့တော်လည်းမကြီးပါနဲ့ဆိုပြီးတခါတည်းဒေါသထွက်တတ်တယ်ဘုန်းကြီးတို့တူတယ်ဘိုးကြီးဖွားကြီးတွေတချို့စိတ်မနှံရှိပါလဲဆိုတဲ့ပုံကိုယ်ကြီးလည်းထွက်တတ်တယ်ရှားပါထွက်တတ်တာရှိတယ်အဲ့ဒီထွက်တက်ကဘာလို့ရမလဲတဲ့သာဇေပိမေကိုရောဥပ္ပဇေယခိပ္ပမေဝနံပတိဝိနေယံကိုရောဒေါသရိသဇေပိဥပ္ပဇေယဂေဖြစ်စေဥရောခိပ္ပမေဝလင်းစွာသာလင်းနံထူဒေါသကိုပတိဝိနေယံပယ်ဖြောင်းမယ်တဲ့ဟောဒေါသဖြစ်လာရင်လည်းအဲ့ဒေါသကိုပယ်ဖြောင်းအောင်ပယ်ပြောင်းကြိုးစားမယ်ဆိုတဲ့စိတ်ထားပါတဲ့နံပါတ်9အဲ့ဒီကျင့်စဉ်9မျိုးနဲ့ပြည့်စုံလို့ဂျာမင်းဟာဂျာမင်းဖြစ်ကိုရောက်ပါတယ်တဲ့အဲ့တော့ဂျာမင်းကြီးကသူ့ရဲ့ကျင့်စဉ်တွေကိုတခါတည်းအဲ့ဒီတော့မှနေတဲ့ကိုလိုတွေရှောက်ပြီးတော့သူကဖြေးတယ်တဲ့အဲ့တော့အဲ့ဒီပုံကိုယ်တွေကသူတို့ငါတို့တော့ဒီတဲ့မှာဂျာမင်းဆိုတော့တွေ့မှတော့မလွယ်မထင်ဘူးဂျာမင်းဆိုတော့တို့တွေ့ရတယ်ဆိုတော့ဝန်းတော်ဝန်းတာနဲ့ဖြစ်သွားတယ်ဗျာတပည့်တော်ပဲသူတို့ဆရာဖြစ်ပြီးတော့သူတို့ကတပည့်တော်တွေပြန်ဖြစ်ကုန်တယ်ဗျာအဲ့လိုရှောက်ပြီးတော့တပည့်တော်ဗျာတော့အခုတော့တပည့်တော်ဟာရှင်ဘုရားရဲ့တပည့်အစ်စ်ပါဗျာတဲ့တပည့်တော်ရှင်ဘုရားရဲ့ကျေးဇူးကြောင့်ဝိဇိကိစ္စတန်တရားတွေကင်းပြီးတော့အလုံးသင်္ခါရတဘောတရားတွေခန္ဓာကိုယ်ပါဝင်ရလာတဲ့ဘဝတွေရောစီးစိမ်တွေရောဘာမှမမြဲဘူးဖြစ်ပြင်းပြည့်တယ်ဆိုတာသိလို့ဖြစ်ပြဉဏ်ချင်းပြီးတော့သောတာပန်ဖြစ်ကိုရပါပြီဗျာလို့ရှောက်တယ်တဲ့သောတာပန်ဖြစ်ကိုရှောက်ပြီးတော့တရားမင်းကြီးကတခါလေသူရင်ကလို့ဝန်တာဘူးလားလို့မြတ်စွာဘုရားမေးတော့ဝန်တာဘူးပါလေဗျာတဲ့ဒါပြီးခဲ့တဲ့ဘက်ကဘုံတော်ကြီးရောက်သွားပြီဝန်တာဘူးပါလေဗျာတဲ့ဒီလိုအတုရာတတ်ဒီအတုရာစစ်သားတွေနဲ့ရံပြည့်ရတဲ့ခါမှာဒီလိုတော့နိုင်တဲ့ခါဒီလိုဝန်တာပါလေဗျာအဲ့ဒီဝန်တာတာတော့မကောင်းပါဘူးဗျာတဲ့ခိုက်ရံဖြည့်ပြီးမှရတဲ့ဟာရှင်မြတ်စီမှာအခုရှင်မြတ်တရားကိုနာပြီးတော့ရှင်မြတ်ဖြည့်ရတယ်နားထောင်ပြီးတော့ဒီလိုတရားရလို့ဖြစ်တဲ့ဝန်တာခြင်းကတော့ပြီးတော့မှအလွန်ကြီးမားတဲ့ဝန်တာခြင်းပါဗျာတဲ့ဒီဝန်တာခြင်းကဘယ်သူမှညှင်းဆဲတာနိုင်ယူတာနဲ့လည်းမပတ်သက်ဘူးဗျာတဲ့
ငြိမ်းချမ်းသောဝန်တာခြင်းပါပဲအဲ့လိုဖြေပြီးတော့မြတ်စွာဘုရားကမေးပြန်တယ်စာရိုက်နံပါတ်369မေးတယ်ဘယ်လိုမေးလဲဆိုတော့အသင်တာဝရဏနတ်တို့ဆိုရတဲ့တရားနာမင်းဘယ်လိုအကျိုးကျေးဇူးတွေထိုးပြီးတော့အခုလိုဝမ်းမြောက်ဝမ်းသာသောမနတဖြစ်တာကိုပြောရတာတော့တဲ့အဲ့တော့မြတ်စွာဘုရားကိုတရားနာမင်းလျှောက်တယ်ဘယ်လိုလျှောက်လဲဆိုသာခောအဟံဗန္ဒီအထဝတိတံပတ္တမာနောဣဝရူပံဝေရပတိလာဗံသောမနတပတိလာဗံပဝေတိမိဗန္ဒီရှင်မြတ်ဟံတပိတော်ဒီစာ6ခုကုန်တော့အထဝတိကျိုးတူတို့ကိုတံပတ္တမာနောကောင်းစွာမြင်ရသည်ဖြစ်၍ဧဝရူပံဤသို့ထူခြားလွန်ခဲ့သောဝေရပတိလာဗံနှစ်သက်ဝန္တာပီတိမှုကိုရာခြင်းကိုသောမနတပတိလာဗံစိတ်ဤချမ်းသာခြင်းကိုရာခြင်းကိုဘဝေရိမြေရှင်ပြတို့ရှိမှကြီးညာလျှောက်ထားပါれဗျာအကျိုး6ခုထူးခြားတဲ့အားကိုတပည့်တော်တွေ့ရလို့ဗျာတဲ့ရှင်ပြရှိမှပဲဝမ်းမြောက်ဝမ်းသာစကားတွေတပည့်တော်ဆိုတာပါတဲ့နံပါတ်1အကျိုးကျေးဇူးကတော့ဘာလဲဆိုရင်တဲ့ဟောဂျာမင်းကြီးကသူ့ဘာသူလျှောက်တယ်ဤဒေဝသိဋ္ဌာမာနတဒေဝဘူတတမေတတောပုဏ္ဏရာယုဇမေလာတောဧဝံဇာနာဟိမာရိတာနံပါတ်1အကျိုးကျေးဇူးမာရိတာလူနာယမသတ္တဝါပေါင်းတို့၏လေးစားကြည်ညိုခြင်းကိုခံတော်မူတဲ့တော်မြတ်စွာဘုရားဒေဝဘူတတနတ်ဖြစ်တော့မေတ္တိတော်ဣတိဝတတောဣတိဝဒိဋ္ဌမန္တာဤရှင်များရှိမှာပဲရှိနေပါစေလျင်ပုဏ္ဏရာယုနောက်တစ်ပံသက်တမ်းတစ်ခုမေလတ်တော့ရပါပြီဗျာတပည့်တော်သက်တမ်းအတစ်ကြက်ချွတ်တစ်ခုတပည့်တော်ရပါပြီဗျာတဲ့ဆိုလိုတဲ့ဘောကဘာလဲတရားမင်းကြီးကသေကိုသေမှာမြတ်စွာဘုရားစီမသွားရင်လည်းတရားမင်းဘုရားစုတည်မှာဒါပဲစီမဲ့လို့မြတ်စွာဘုရားစီသွားတဲ့အတွက်ကြောင့်အဲ့ဒီတရားအရင်သက်တမ်းဟောင်းနေကုန်ပြီးတော့သက်တမ်းအသစ်နဲ့တရားအသစ်ပြန်ဖြစ်တယ်ဒီကိစ္စတော်တော့သိပ္ပံပညာရေးကပြောရရင်တော့အလွန်စစ်ပြည့်မလို့နားလည်ဖို့ခင်းတဲ့အရာပဲနားလည်ဖို့ခင်းတဲ့အရာပဲဘာနဲ့တူလဲဆိုလို့ရှိရင်လျှက်စစ်တာပြတ်တော့မယ်ဆဲဆဲမှာဗျက်ကနေပြတ်လို့မယ်လို့နောက်ကတခါရဲ stand by power ဝင်ပြီးတော့ဖြည့်လိုက်တယ်လို့ပဲနတ်သက်တမ်းအသစ်ကိုပြန်ရတယ်ဗျာတဲ့တပည့်တော်ရှင်ဘုရားရှေ့မှာနေမယ်တပည့်တော်အရင်သက်တမ်းကုန်ပြီးတော့သက်တမ်းတည်ရပါတယ်ဒီနေရာမှာနတ်တွေသိတယ်ဆိုလို့ရှိရင်နတ်တွေခန္ဓာကိုယ်ကပျောက်သွားတာပဲရှိတယ်ယဟန္တာတွေတကိုးနဲ့သေတယ်ပြိဋိနိဗ္ဗာန်ပြုတဲ့ယဟန္တာတွေလိုပဲဘုန်းကြီးတို့တကိုးနဲ့ပြိဋိနိဗ္ဗာန်ပြုတဲ့ယဟန္တာတွေကဘုန်းကြီးနည်းနည်းအဲ့ဒါရှင်းပြအောင်ဒါဘုန်းကြီးတို့ဘုရားဗရာမှာပဲရှိတယ်တကိုးနဲ့ပြိဋိနိဗ္ဗာန်ပြုတဲ့ယဟန္တာတွေကရှင်ဓဗ္ဗတို့ရှင်အနန္ဒာတို့ရှင်ဘာကုလတို့မဟာပဇာပတိဂေါရမီစရှိတဲ့ပုဂ္ဂိုလ်တွေမဟာပဇာပတိဂေါရမီဆိုလို့ရှိရင်သူ့ရဲ့အချာယံပရိသတ်ဘိက္ခုနီ900နဲ့တူတနေတဲ့တစ်ချိန်နဲ့ပဲပြိဋိနိဗ္ဗာန်ပြုတာအဲ့ဒီပြုတဲ့ခါမှာလဲထိုင်ရတန်းလန်းနဲ့ပြုတယ်ရှင်ဓဗ္ဗကကောင်းကင်မှာပြုတယ်ရှင်မောက္ကလံကလည်းကောင်းကင်မှာပြုတယ်ရှင်အနန္ဒာကလည်းကောင်းကင်မှာပြုတယ်အဲ့ဒီယဟန္တာတွေပြိဋိနိဗ္ဗာန်ပြုတဲ့ခါကျတော့သူတို့ကိုသူတို့မိတကြိုတယ်ဒီနေရာမှာမေးကြရှိတာပါရှင်များသူတို့ယဟန္တာတွေကသူတို့ကိုသူတို့မိတကြိုတာကိုယ့်ကိုယ်ကိုသတ်သေးတာမဟုတ်ဘူးလားဗျာဆိုတော့မေးကြရှိတယ်မဟုတ်ဘူးစိတ်တကိုးနဲ့သူတို့ကဒီပြိဋိနိဗ္ဗာန်မပြုတ်လေဒီခန္ဓာကိုယ်ကြီးကသိမှာပဲရိုးရိုးသိမှာပဲဒါပေမဲ့သူတို့မှာနံဝိနံစွမ်းအားရှိတဲ့ခါကျတော့သူတို့ရဲ့ခန္ဓာကိုယ်ကတန်းကုန်ပြီဆိုတော့သိတဲ့ခါကျကျွန်တော်ဤကမ္မဇယုတ်တွေချုပ်တဲ့ဒီခန္ဓာကိုယ်နဲ့ဇန်သမာပတ်စိတ်သေဇောကတိုင်းစွမ်းအားကြောင့်ဒီခန္ဓာကိုယ်ကြီးပထဝီအာဘောတေဇောဝါယောဓာတ်၄ပါးလွန်ခဲ့တော့ရုပ်စုကိုတေဇောဓာတ်ဒီဟောတေဇောကတိုင်းကြီးကလောင်ကျွမ်းမိမြိုက်ပါစေ
အဋိဋ္ဌံပြီးတော့တေဇောတိုင်းနဲ့ဝင်လိုက်တဲ့အခါထိုင်နေတန်းလန်းတဲ့ခန္ဓာကိုယ်တွေကမိဘွားမိတွေထွက်လို့ဘွားကနေဆိုရိတ်ကနေဟိုမိတော့မိကြီးဟုံးနေတော့မြင်လဲရတယ်ဟုံးနေတော့တယ်မြင်လဲပြီးရင်ခါငြိမ်ပြီးတော့သွားတယ်အဲ့ငြိမ်သွားတဲ့ခါမှာဘာမှမကြံဘူးဘာမှမကြံဘူးဥပမာပြောရမယ်ဆိုရင်မိသွေးတို့ပြာတို့ဘာမှမကြံဘူးဥပမာမြင်ပြောရမယ်ဆိုရင်ဘုန်းကြီးတို့ဒေထဲမှာသောဘတ်နဲ့သောဘတ်ကိုထည့်ပြီးတော့အပူပေးတဲ့အခါမှာအောက်ကအပူကပြင်းလို့ရှိရင်အဲ့ဒီသောဘတ်တွေကကုံသွားပြီးတော့အဲ့ဒီသောဘတ်တွေကဂျိုးတွေပါဖြစ်တယ်မကြံခဲ့ဒေဝရဲ့ချီအငွေ့ပြန်ထွက်သွားအဲ့ဒီတိုင်းပဲတဲ့မီးလောင်တာကလည်းစိတ်ဝိညာဉ်ဆွမ်းအားနဲ့လောင်တာတဘာဝမီးနဲ့မတူဘူးဒါမှမဟုတ်ဘုန်းကြီးတို့အဲ့ဒီရဟန္တာများသူတို့ကိုယ်သူတို့မိတကြိုပြီဆိုလို့ရှိရင်ဘာမှမကြံဘူးအဋိဋ္ဌံမထားလို့ရှိရင်ပေါ့အဋိဋ္ဌံရင်တော့ကြံတယ်အဋိဋ္ဌံလို့ရှိရင်ပြာကြံပါစေဒါအယိုးကနေဓာတ်တော်ကြီးကြံပါစေဆိုလို့ရှိရင်ကြံတယ်အဲ့လိုမှမဟုတ်တော့မကြံဘူးခွေးတော်မြတ်စွာဘုရားလည်းအဲ့လိုပဲခွေးတော်မြတ်စွာဘုရားမိတကြိုတဲ့အခါကျတော့နတ်တဖြူနတ်တဏီတွေပေါ့လေစန္ဒကုလို့ခေါ်တာပေါ့ရှေးစကားနဲ့နတ်တဖြူနတ်တဏီပုံထားတယ်မြတ်စွာဘုရားရုပ်ကလတ်တော်ရိပ်မှာတင်ထားရှင်မဂ္ဂတဘာကြီးလည်းကြွလာရောရှင်မဂ္ဂတဘာကြီးနဲ့သူရဟန်းနေနောက်ပါရဟန်းနေရှင်မဂ္ဂတဘာကြီးကခေါင်းရံနေစချင်းရံနေစရှင်ခိုးချင်းရံနေညာကနေခေါင်းရင်ကနေဘယ်ကနေချင်းကနေပြီးတော့ပြန်ပြီးတော့ခေါင်းရင်ကိုဆိုးပြီးတော့ရှင်ခိုးလိုက်တဲ့အခါမှာသူရှင်ခိုးတာလည်းပြီးသွားရောမိတွေသူ့ဘာသူထားပြီးတော့တောက်တယ်တူအားမှရှို့စရာမလိုငါတို့ဆိုမလာမင်းတွေကတခါတည်းသူရှို့ကြတယ်ရှင်မဂ္ဂတဘာကြီးကအဲ့တော့ရောက်မလာသေးဘူးနီးမျိုးစုံနဲ့ရှို့မီးမလောင်တော့သူတို့ကလည်းထွေးတွေပြန်လာဟာဘယ်လိုဖြစ်တာလဲဘယ်လိုရှင်နီးတို့တော့မေးပါပဲဆိုမေးတဲ့ခါကျရှင်တို့ကမလုပ်ကြနဲ့တင်းတို့ရဲ့ဆန္ဒအမီးတို့ဘုံမှာနတ်တွေကလက်မခံဘူးဟာနတ်တွေကဘယ်လိုဖြစ်လို့လဲဟိုမှာရှင်မဂ္ဂတဘာလာမရောက်လာသေးဘူးမရောက်လာလို့ဒါကိုနင်းတို့ဘယ်လိုမှလုပ်လို့မရဘူးဆိုတော့မှနောက်ဆုံးစောင့်လိုက်တယ်နော်ကဲဒါတော့ဒါစကားဆက်လို့ပြောတာအခုလဲဘုန်းကြီးတို့ဒီတရားမင်းကြီးကမြတ်စွာဘုရားရှေ့မှာမိဂုံမင်းနဲ့စုတည်သွားပြီးတော့တခါတည်းချက်ချင်းပြန်ဖြစ်တာဥပပဋိသန္ဓေနဲ့နော်အဲ့ဒါကိုသူကလျှောက်တာဒါနံပါတ်1ဂျိုးကျေးဇူးဗျာတဲ့နံပါတ်2ဂျိုးကျေးဇူးဘာလျှောက်တယ်ဆိုသုဒဟံဒီဝိယကာယအာယုံဟိတဝအာမာနုတံအမုံလောကဗမေတ္တာမိယထမေရမတိမနောဗန္ဒီရွှေဘုံတော်သခင်ရှင်သူမြတ်ကြီးဘုရားဟံတပည့်တော်သည်အမာနုတံလူတို့၏ဥစ္စာမှုတို့ဝါနတ်၌ဖြစ်သောအာယုနတ်တန်ကိုဟိတဝါဆွ၍ဒီဝိယကာယနတ်ဘုမာစုတော်စုသေးရှိသောအဟံတပည့်တော်သည်ယထအချင်းဘုံဘွားချင်းဌာန၌မေတပည့်တော်၏မနောစိတ်တိရမတိမွေလျော်၏တတ္ထထိုဘုံဘွားတို့အမုံလောမတွေ့ပဲကဗံအမိခင်ဝန်းပိုက်တို့ဣတာမိရောက်ပါအမယာနံပါတ်1အကျိုးကျေးဇူးရဲ့အဓိပ္ပာယ်ကတခြားမဟုတ်ဘူးအရှင်များတဲ့တပည့်တော်အခုဒီတရားမင်းဘောကတကယ်လို့လူပြည်ကိုသွားတော့မယ်ဒါမှမဟုတ်တခြားဘဝတစ်ကိုပြောင်းဖို့ရှိရင်လေတဲ့တပည့်တော်မတွေးမွန်နဲ့အဲ့ဒီဘဝတစ်ကိုတပည့်တော်မိခင်ရဲ့ဝန်းပိုက်တဲ့ကိုဝန်းမယ်တဲ့ငါဘယ်မျိုးမှာဘယ်နေရာမှာဖြစ်မယ်ဆိုတာလဲသိတယ်သိပြီးရင်လည်းအဲ့ဒီကိုမိခင်ဝန်းပိုက်ကိုသိရင်လည်းတပည့်တော်ပြိတ္တနေနေတော့မှာဗျာဒုတိယထူးခြားချက်ကိုတပည့်တော်တွေ့ပါတယ်ဗျာဒါကြောင့်တပည့်တော်ဝန်းမြောက်ဝန်းတန်နဲ့ရှောက်တော့ပါတယ်ပရိသတ်ပေါင်းသူတော်ကောင်းတို့ဒီကိစ္စအသိမှတ်သားစရာကောင်းတယ်ဘုန်းကြီးတို့ကိုယ်တိုင်လည်းဒီဘဝလာစဉ်ကမြန်မာပြည်မှာဟိုတိုးရတိုးသေးတာလေးမှာမိခင်ရဲ့ဝန်းပိုက်ဖြစ်မယ်ဆိုတော့ဘုန်းကြီးတို့မသိဘူးကံကြီးကတွန်းဖို့တာဖြစ်သွားတာကျောင်းအားလို့ဆိုဟိုရောက်တရုတ်တွေရောက်ပြီးတော့နောက်ဆုံးအမေရိကန်ရောက်လာဘုန်းကြီးတို့မြတ်စွာဘုရားကြတော့ဒီလိုမဟုတ်ဘူးမြတ်စွာဘုရားကသုတိတာနတ်ပြည်ကနေပြီးတော့လူပြည်ကိုလာတော့ခါလဲဘယ်မျိုးမှဖြစ်မယ်ဆိုတာကြည့်ပြီးတော့အဲ့ဒါသူဖြစ်မဲ့မှုကိုသိတယ်ပဋိသန္ဓေတော့ခါလဲဆင်ခြင်နဲ့
သိတဲ့စိတ်နဲ့ပဲဝင်တယ်တာမန်လူတွေမှာအဲ့ဒါမရှိဘူးတာမန်လူတွေမှာသူကပဋိသန္ဓေနေတော့လည်းမသိဘူးပဋိသန္ဓေမိဝန်းထဲမှာရှိတော့လည်းမသိဘူးမိဝန်းထဲထွက်လာတော့လည်းမသိဘူးဘယ်ဝလာဆိုတော့မသိဘူးဘာကြောင့်လို့အလွန်ပင်ပန်းဆင်းရဲလို့မလို့ပဋိသန္ဓေနေရတာကဒီလိုသိတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားဖျားလောက်ရင်ဟောတရားနာမင်းဒါပဲရှိဒါဒုတိယကျေးဇူးအရှင်များတပည့်တော်ဒီနတ်ဘဝကနေဒီလိုတပည့်တော်ဖြစ်ရမယ့်ဘဝမှာတပည့်တော်နှစ်သက်တဲ့ဘဝကိုနေလို့ရှိရင်မိဂုံမိုက်ကိုလည်းတပည့်တော်မတွေးမွေးနဲ့သိပြီးတော့တာမစင်တရားနဲ့ပဋိသန္ဓေနေခွင့်ရှိပါလိမ့်ဗျာဒီထူးခြားချက်ကိုဒုတိယထူးခြားချက်နဲ့တပည့်တော်တွေ့ပါတယ်ဗျာဒါအောင်တပည့်တော်မြတ်ဝုံမြောင်သာလျှောက်ပါတယ်ဟောတတိယထူးခြားချက်လျှောက်ပြီတောအမုံလာပညာတာဝိဟာရံသာသနိရတောညာယေနာဝိရိတာမိတံဇာနောပတိတတောတဲ့အရှင်ဗျာတဲ့တပည့်တော်အဲ့ဒီလိုဘဝတစ်ကိုရောက်တော့လေတပည့်တော်ကသာသနာနဲ့မဝေးတော့ဘူးဗျာသာသနာနဲ့ဘုရားသာသနာနဲ့ဘုရားဆုံးမနဲ့တပည့်တော်ရင်ထဲမှာအမြဲတမ်းကပ်ပါနေတာဖြစ်တဲ့အတွက်ကြောင့်တဲ့ပညာအဖြစ်နဲ့တပည့်တော်ဦးစီးပြီးတော့တပည့်တော်ဘဝကိုပညာနဲ့ဦးစီးပြီးတော့မလုပ်တဲ့မလုပ်တဲ့တာကိုမလုပ်ဘူးလုပ်တဲ့လုပ်တဲ့တာပဲလုပ်ပြီးတော့ပညာဦးစီးပြီးတော့တပည့်တော်နေတော့မှာဗျာကဲဒီတတိယထူးခြားချက်ကြီးကလည်းဘယ်လောက်ထူးခြားလဲအဲ့ဒါဒုပရိသတ်တွေကြီးတရားမင်းရတယ်နံပါတ်3ထူးခြားချက်တဲ့ဘဝတစ်ကိုရလို့လေသူကသာသနာနဲ့နီးစပ်ပဲတဲ့မဝေးဘူးတဲ့အသိဉာဏ်ပညာဦးစီးပြီးတော့သူ့ဘဝကိုနေတော့မယ်တဲ့အဲ့ဒါတပည့်တော်ရဲ့တတိယထူးခြားချက်ပါဗျာတဲ့ဟောနံပါတ်4ထူးခြားချက်6ပြီညာယေနာမေစရာတောဇာတံဗောဓိစေဘဝေတတိအညာတာဝိရိတာမိသွေဝအံတောဘဝေတတိဗန္ဒေရွှေဘုံတော်တကယ်ရှင်မြတ်ကြီးဖျားညာယေနာပညာဦးစီး၍စရာတောလူဘဝ၌ကျင့်နိုင်ဘဝရတရားတို့ကိုကျင့်ကြံအထုတော်ခါ၌လည်းမေတ္တိတော်သံမောဒီထက်မဲ့တဲ့ပုဂ္ဂိုလ်ရသို့အတိညာမဉ္ဇဉ်ဘုံဉ္ဇဉ်ဒီစေဖို့ဒီကေဖြစ်ညာအညာတာအဲ့ဒီမဉ္ဇဉ်ဘုံဉ္ဇဉ်ကိုလည်းလွယ်ကူကူနဲ့ရည်ဖြစ်ဝိရာမိနေရတော်သွေဝအံတော်ဘုဒ္ဓီသွေဝထိုးမဉ္ဇဉ်ဘုံဉ္ဇဉ်ဒီပင်လင်အံတော်တပည့်တော်ဤစရဏလန်းစဉ်မှာစခန်းဆုံးဖြစ်ပါလိမ့်မယ်ဗျာတဲ့ဟောနံပါတ်4ကျေးဇူးရှင်များတဲ့တပည့်တော်သာသနာနဲ့ဒီလိုနိစ္စသက်နေတော့လေတပည့်တော်ပောတိဘောဇာမနေပါဘူးဗျာတဲ့တပည့်တော်တရားအထုတ်ဆရာရှိတာထိုးပြီးတော့တပည့်တော်အထက်မဲ့အထက်ဘိုလ်ကိုလည်းတပည့်တော်ရပါလိမ့်မယ်တဲ့အဲ့ဒီရတဲ့ခါမှာလည်းတပည့်တော်အဲ့ဒီကနေတဆင့်တဲပြီးတော့ချင်းချင်းတရာပဲတပည့်တော်နေမှာပါဗျာတဲ့တရားနဲ့မကင်းကွာပဲနေတော့မှာပါတဲ့ဒါနံပါတ်4ကျေးဇူးတဲ့နံပါတ်4ကျေးဇူးကလည်းတော့ထူးခြားတဲ့ချက်နံပါတ်5ကျေးဇူးသုဒဟမနုတာကာယအာယုံဟိတဝါနမာနုတံပုနာဒေဝဘဝိတာမိဒေဝလောကံမိဥတ္တမောတဲ့နံပါတ်5ကျေးဇူးဆိုတော့ဗျာတဲ့တပည့်တော်အဲ့ဒီလူဘဝကနေပြီးတော့လူသူတော်ကောင်းဘဝအနေနဲ့လူပညာရှိဘဝအနေနဲ့နေပြီးတော့တတန်းကုန်လာရှင်လည်းတပည့်တော်နတ်ပြည်ကိုပဲပြန်လာပါလိမ့်မယ်ဗျာတဲ့နတ်ပြည်ပြန်လာရင်လည်းတပည့်တော်အောက်တန်းစားနတ်မဖြစ်ပါဘူးတဲ့နတ်တို့ဤဘယင်နတ်တို့ကိုဆိုရတဲ့တရားနာမင်းပဲတပည့်တော်ဖြစ်မှာပါပဲတဲ့အဲ့ဒါနံပါတ်5ကျိုးကျေးဇူးတဲ့နံပါတ်5ကျိုးကျေးဇူးကလည်းအလွန်ကြီးကျယ်တဲ့အကျိုးကျေးဇူးကြီးပဲမှတ်သားစရာတွေတချို့လူတွေကနိဗ္ဗာန်ရရင်ဘာမှမရှိတော့ဘူးလို့ပြောတဲ့ပုဂ္ဂိုလ်တွေပြောတာတွေရှိတယ်အဲ့ဒါမှတ်တာမဟုတ်ဘူးနိဗ္ဗာန်ဒေါလမန္တဂရံပြုတ်လေအကြာကြီးပြင်းအောင်နေရတာပဲဆိုတာတော့ဒုပရိသတ်တွေမှတ်တာကြဘုရားဗလာတွေမှာလဲဒါနိဗ္ဗာန်ရပြီဆိုချုပ်ငင်းသွားတယ်များမအောင်မင်းနဲ့နတ်ဘုံနတ်ဘဝတွေမှာလူဘုံလူဘဝတွေမှာသူတော်ကောင်းဘဝတွေနဲ့အချိန်ကြာကြီးနေတယ်ဆိုတာဒါမှတ်သားစရာပဲနံပါတ်6ဉာဏ်နာမြတ်သူ့ရဲ့5ခုမှာတော့ကျိုးကျေးဇူးတွေကိုရှော့ပြောပြီးတော့သုဒ္ဓဆတ်ထမြောက်ကျိုးကျေးဇူးကိုရှောက်တယ်ဒေပရိနာသရာဒေဝအဂနိဒယတတိနောအန္တိမေဝဒ္ဓမာနမိသောနိဝါသောဘဝိတ္တိဗန္နေရွှေဘုံတော်တကယ်ရှင်မကြီးဖျားပဏိတတရာနတ်တကားတို့တွင်မြတ်တကားမြတ်ဆုံးဖြစ်ကြကုန်သော
Yadadino, the Avian Chayali, Pomali, Nyabja Jagono, Agnita Diwaji, Agnita Nadudi, Dandi going. Andi me now some busy Maputo, Woda Manami, Canarbo night. Though true Agnita Pima, only made video in Niwado. Busy Mabonam, Nibanando, Samaya Abdi, Samaya, Bondi Budi Chubali Mifia. We are now some Wamale. Agnita Pima Bondi, the video of Dwama, Bones in Sama, to Guano. Bones in San Ezra. You come out and Nabi and you tete there, Birodwara. Now some Boiro Borabara, Ria draws in agent needed Pimabo Shiri, Eraga Doda was that Pimabo no call it. Dodas are Sinjero, our das are bone. Sinjero drew in Niabo. Eraga Nagayana Shiri. Eri Nagayana Bonima, Kababo Miazwa. Kababo Miazwa, that she, near Omavia, Eribuma. I even Boalemia. The Damana. Are you got to call it Gavari? Kawaii, Pia, Taga, Pied, Delusion, the Galu call it. Kawaii, a good boy, Radikaji, and Pia David, Piadu. Piadwa, not got the Pian di Regua. Erag, that I went to Kavalu call it. Elo Kavabia, Dire, Jamo Miazwa. Kavabia like Dire, Jamo Miazwa. Jaida, my females, Rodajara, Velu, Ramama, Agriabuma. Agriabuma, Viro, no so Sana, Sanabio. Viro, Brainy Mama, Brainy Mama, Yard, Manan, Bosin Samuel Dova, Yard, or much of Jujizu. The Jana Mini, I shouted. Imanko, Ambandi, Satan, Adawadan, Badamano, Iwa, Ruban, Wira, Brilavan, Domnada, Brilavan, beware me. Ajemia, the Viro, Satan, your Jujizu, New Viro, Shimshago, Womia, Wanda, and Shoutava, the Viro, the Joy Chogu. Yen Biro, Shimyago, Womia, Wanda. Shabarevia, oh. Tinea Voyo, the Gabiado, Nigo, Muchokima, Voyo. The Jame made a Migo, Salaja, go, Voyo. Oh, Biro. Don't touch a Toja Onzo, no? Paloro, Ta Yeji, Nambade Megoma, Dure Ada. Not worry, the local Ada Giro, Ada Bajang Gia, Les, Migo. No? That's all Jaga Chile. Mimi. A Josie Wago, Lula, Miss Ada, Missira. Now for Jijamolo, Tadwaria, Tilo Chipare. No? Manye Chanaimu. Namade Migo. Namani Ada Missalo Corre, good you say, Lure Sitagale, Bao John can you are the Pialo, Mesopia Miri. Piao Miro Mesopia, Bia. Jaichim, a chicken mirror of Chide, neither Jim. A John can be a pity, Dudia Migo. Dadia Migo Gerardine, neither Jim, Chichimonia, or Ba John can you are the Daddy amigo. Yes, of Yapi. Sandabe. Taro Jasia on a Sanari, I needed Salive. Sanda will join you to a number less Sanda. But I will join you Namali Migo. Sanda, boy, arrow. Do it, leave. I needed to leave. To it. Namali. I do it over John can you people. Harry Dwiga let the Naje, a swellan. The Namana deities were Yadungu. John can be of Shibari. Oh, Nama Miwong Agu, Biwa, you know, Miwong Agu. Nama Chow, Nama Kwan, Nama Shija. The Jamia Bigua, Chimia Dandra Neje. So nine. Dandra nature line of Joe Dong, Luna, Blue Jam.
မြတ်စွာဘုရားကဝေဒနာကိုထိန်းကိုရမယ်ဆိုပြီးတော့ဝေဒနာ၃မျိုးကိုဟောပါတယ်အဲ့ဒီမှာဝေဒနာ၃မျိုးမှာသောမနတဝေဒနာနဲ့ပတ်သက်ပြီးတော့ညွှန်ကြားချက်နော်နံပါတ်6နော်နောက်ကဒေါမနတလို့ခေါ်တဲ့မိမိတဏ္ဍာဖြစ်တဲ့မနစ်သက်တဲ့ဝေဒနာစိတ်ခံစားမှုကိုနံပါတ်9နံပါတ်10ဟိုလည်းမြောက်ဒီလည်းမြောက်ဝန်တာလည်းမဟုတ်ဒေါသဖြစ်တာလည်းမဟုတ်တဲ့အလေလတ်သဘောအဲ့ဒါနံပါတ်10နံပါတ်10မိကွန်းလို့ပဲဆိုကြပါစို့အဲ့ဒါပြီးတဲ့ခါကျတော့တရားမင်းကြီးကဆက်မိတယ်ဝေဒနာနဲ့ပတ်သက်ပြီးတော့မေးပြီးတဲ့ခါကျတော့မေးတော့လက်ရမေးတာတော့မဟုတ်မြတ်စွာဘုရားဖြေတာပပင်စားတန်ត្រာနေချက်ကိုဘယ်လိုထိန်းချုပ်ရမလဲဆိုတော့ဘယ်လိုနည်းနဲ့ညင်းအောင်လုပ်ရမလဲမြတ်စွာဘုရားကိုနောက်ဆုံးမေးတဲ့မိကွန်းကတော့ဘယ်ပုံဘယ်နည်းနဲ့မိမိကိုယ်ရင်ကြည့်အောင်ကျင့်သုံးရမလဲဆိုတော့ပါတိမောက္ခတံဝရလို့ခေါ်တယ်မိမိကိုယ်ရင်ကြည့်အောင်ကျင့်စဉ်အဲဒီမှာမြတ်စွာဘုရားကကိုချင်းနှုတ်ချင်းနဲ့ဘဝနေနည်းထိုင်နည်း၃မျိုးကိုပိုင်းပြီးတော့ဖြေပါတယ်အဲ့ဒါကိုနံပါတ်9ကိုချင်းကိုနံပါတ်9ကာသမစာရနံပါတ်10ကျတော့ဝစီသမစာရနံပါတ်2နှုတ်နေခြင်းနံပါတ်7ကျတော့ရှာဖွေမှုပိုင်းဘဝနေတဲ့ကောင်ရှာဖွေမှုပိုင်းမိဝဲတဲ့နာမဝဲတဲ့နာတွေရှောင်းရမယ်ဟာတွေဆောင်းရမယ်ပြီးတော့တရားမရဆက်ပြီးတော့နောက်မေးတဲ့မိကောင်အိန္ဒြေကိုစောင့်ထိန်မှုပိုင်းဘယ်လိုနည်းနဲ့ငြိမ်းချအောင်ကျင့်ရမလဲအဲဒီမှာမြတ်စွာဘုရားကနံပါတ်12အိန္ဒြေကိုစောင့်စည်းမှုပိုင်းမြတ်စွာဘုရားအသေးစိတ်စိတ်ကိုထိန်းချုပ်ပြုခြင်းပုံဟောပါတယ်နံပါတ်13ကျတလောကလုံးနဲ့ခြုံတဲ့မိကွန်းတလောကလုံးနဲ့ခြုံတဲ့မိကွန်းကဘာကြောင့်တလောကလုံးကလူတွေဘာသာရေးဆရာတွေကဝါဒတွေစံကြတွေမတူညီရတာတော့ဆိုတော့မြတ်စွာဘုရားက73ခုအနေနဲ့မြတ်စွာဘုရားဖြေတာကဘာကြီးကဓာတ်တဘာဝအမျိုးမျိုးတွေနဲ့တိဆောက်ထားတာရုပ်ရောနာရောနာငါလည်းဓာတ်တဘာဝအကြိုက်မျိုးတွေနဲ့တိဆောက်ထားတာကြိုက်မြရာနှိမ့်သက်ရာထင်မိထင်ရာကိုပဲအမှန်ဆိုပြီးတော့ဆွဲကြတယ်တရားမို့လို့တတ္တဝါတွေဟာအကျင့်တီလာလည်းမတူတွေးတာခေါ်တာလည်းမတူဝါဒနဲ့ဘာသာယူဝါဒလည်းမတူဘူးဆိုပြီးတော့မြတ်စွာဘုရားဖြေတယ်14ခုမြောက်မေခွန်းကြတော့ရှင်များတဲ့ပုဂ္ဂိုလ်အလုံးဟာမိမိတို့ရဲ့စရဏလမ်းဆုံးနဲ့ကျင့်တဲ့အခါမှာလမ်းဆုံးကိုရောက်ကြပါရဲ့လားလမ်းဆုံးကိုရောက်ကြပါရဲ့လားဒီမေကွန်းကအခက်ဆုံးမေကွန်းမြတ်စွာဘုရားဖြေတယ်လမ်းဆုံးရောက်တယ်မရောက်ဘူးဆိုတာကတော့တဲ့မိမိတို့ရဲ့ဆွဲလန်းမှုကုန်တယ်မကုန်ဘူးမှာမူတည်ပြီးတော့ဆုံးဖြတ်ရတာပဲဆိုပြီးတော့မြတ်စွာဘုရားနောက်ဆုံး14ချက်မြောက်တော့မေကွန်းကိုအစ္ဆန္ဒနေထမေကွန်းလို့ခေါ်တယ်နော်အစ္ဆန္ဒနေထမေကွန်းစရဏစခန်းမှာအကျဉ်းဆုံးကိုရောက်မရောက်မြတ်စွာဘုရားကိုပြီးတော့မြတ်စွာဘုရားအဲ့တိုင်ဖြေတယ်အဲ့တော့အလုံးမောအဖြေမြတ်စွာဘုရားကိုမေးတယ်တရားမေးတဲ့မေကွန်းက14ချက်မြတ်စွာဘုရားဖြေတာလဲ14ချက်လို့ပဲမှတ်ပါအဲ့တော့တရားမင်းကြီးကသူ့ရဲ့ဝန်တာမှုကိုအကျိုးတူ6ခုကိုတွေ့လို့အကျိုးတူ6ခုကိုတွေ့မြင်ပြီးတော့လျှောက်ပါတယ်ဆိုပြီးတော့ဘုန်းကြီးကရှင်းပြပြီဒီတစ်ခါကျတော့ဘုန်းကြီးတို့ဘာကိုပြောရတော့မလဲဆိုတော့တရားမင်းကြီးရဲ့ပြောတဲ့ဝန်တာစကားနောက်ဆုံးစကားကိုဘုန်းကြီးတို့လျှောက်ပါမယ်ဘုန်းကြီးတို့ဖြေပြောပါမယ်သူပြောတဲ့စကားတရားမင်းလျှောက်တဲ့စကားသိကောင်းတယ်ရာဇာဗုဒ္ဓမတခေဝိဇိကိစ္ဆာဝိတာရဏံသောမိဝိတပြောအစ္ဆာသံဗုဒ္ဓံပိရုပါတိယရာချင်းကား၌အဟံပိတော်ဒီဝိဇိကိစ္ဆာဝိတာရဏံယုံမတန်မြတ်ကိုပဲဖြောက်စေနိုင်သောဗုဒ္ဓမြတ်စွာဘုရားရှင်ကိုရမကြီးကိုအတ္တခိန်ဖူးမြင်ရပြီးသောဟံတော်ပိတော်ဒီအစ္ဆာယနေ့တန်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရမကြီးကိုပိရုပါတိယနီးချင်းကဆင်းအနိချင်းက၍မေဝန်နေကိုမေမြန်းစိကပြီးတဲ့နောက်ဝိတဗယောယုံမသန္ညာဘေးကကင်းပြီးအမိဖြစ်ပါပြီယုံမတန္ညာဘေးရင်ကင်းတာလားမဟုတ်ဘူးတဏသံလတ္တဟန္တာရံဗုဒ္ဓံအပ္ပိပုဂ္ဂလံအာဝန္ဒေမဟာဝိရံဗုဒ္ဓံအာတိသဗန္နုနံတပည့်တော်ဒီမြတ်စွာဘုရားရှင်ကိုရမကြီးကျေးဇူးကြောင့်ယုံမတန္တရားကင်းပြောပြီးတော့ဝိသိကိစ္စအစွဲတက္ကာယဒိဋ္ဌိအစွဲအလုံးထာဝရမြဲပြီးတော့ထာဝရတည်ရှိတယ်ဆိုတော့အစွဲတွေပြောက်ပြီးတော့ယုံနာခန္ဓာတဘာဝနတ်ခန္ဓာပဲဖြစ်ဖြစ်လူခန္ဓာပဲဖြစ်ဖြစ်တိရစ္ဆာန်ခန္ဓာပဲဖြစ်အတူတူပဲဖြစ်ပြီးရင်ပြောက်မှာပဲဆိုပြီးတော့
ဥဒိယပြညာထင်ထင်ရှားဖြစ်ပြီးတော့သောတာပတ္တိမဲ့သောတာပတ္တိဖို့ရပြီးတော့သောတာပန်ဖြစ်ပါပြီတဲ့ဖြစ်တဲ့အတွက်ကြောင့်လဲကဘာမှာဘယ်လိုမှအတုမရှိတဲ့တဏှာတိဟူသောညောင်းတစ်ဝါလုံးတစ်လောကလုံးမပေပြောင်းတဲ့တဏှာညောင်းကိုလည်းပေတတ်နိုင်တဲ့မြတ်စွာဘုရားရှင်ကိုရမေကြီးကိုတပည့်တော်လေးနဲ့စွာရှင်ခိုးပူဇော်ပါတယ်ဗျာတဲ့တရားမင်းကလျှောက်တာဒါဘာသာပြန်လိုက်တာယံကရောမတိဗျမုနောသမန္ဒေဝေဟိမာရိတတရိဇာသုံးယံကတမဟန္ဒသမံကရောမတိတပည့်တော်ရှင်တို့ကဗျာတဲ့ဒါဘာသာပြန်လို့ရှင်အရင်တော့ဟာတဲ့ဗြဟ္မာမင်းကြီးကတပည့်တော်တို့အမျက်ဆုံးလို့ထင်ပြီးတော့အယိုသေးပြုတ်ပါတယ်ဗျာတဲ့အခုအရှင်ဘုရားကိုတပည့်တော်အယိုသေးဒီနေ့ကစပြီးတော့ပြုပါတော့မယ်ဗျာတဲ့တရားဗြဟ္မာမင်းကြီးရဲ့နေရာမှာရှင်ဘုရားကိုယိုသေးပြုပါတော့မယ်ဗျာလို့ရှောက်တယ်ဒါပရိသတ်တွေမှတ်တာနော်ဘုန်းကြီးတို့မြတ်စွာဘုရားဗြဟ္မာကြီးတဲ့တောင်မှာကြီးတယ်ဗြဟ္မာကြီးတဲ့တောင်မှာထူးခြားမြင့်မြတ်တယ်ဆိုပြီးတော့ဒါတရားမင်းကရှောက်တာနောက်ကတရားမင်းကနောက်ဆုံးရှောက်တဲ့အရာကအလွန်မသားကြကောင်းတယ်သောမေဝအသိတံဗုဒ္ဓသူဝံတထာနုတ္တရောသာဓုကသမိန်လောကသမိန်နတ္ထိဒေပတိပုဂ္ဂလောသောမေဝတွန်ဧဝသမ္မာသမ္ဗုဒ္ဓတကြမုနီထိုမရှိသာမြတ်စွာဘုရားရှင်ကိုရောကြီးစီသာလျင်သမ္ဗုဒ္ဓသစ္စာလေးပါးမြတ်တရားကိုကိုယ်တော်တိုင်းသိမြင်တော်မူသောဘုရားရှင်သည်အတိဖြစ်ပါပေသူဝံတကြမုနီမြတ်စွာဘုရားရှင်ကိုရောမြတ်ကြီးစီသာလျင်နှုတ်တော်သူရှိမြတ်သောတထာနတ်လူတို့၏ဆရာသခင်ဖြစ်ပါပေတတေဝကသမိန်နှင့်တကွဗြဟ္မာနှင့်တကွနတ်ဗြဟ္မာနှင့်တကွသောလောကသမိန်စကြဝဠာကဘာလောကကြီး၌တေရှင်ဘုရားနှင့်ပฏิပုဂ္ဂလောသူရောပုဂ္ဂိုလ်သည်နတ္ထိမရှိပါဘုရားဟောတရားနာမည်အရှင်ဘုရားတဲ့တလောကလုံးနတ်တွေကြားထဲမှာရောဗြဟ္မာတွေကြားထဲမှာရောနတ်နဲ့ဗြဟ္မာနဲ့တကွသောလောကမှာရှင်ဘုရားနဲ့နှိုင်းရှင်စရာပုဂ္ဂိုလ်ဆရာမရှိပါဗျာတဲ့ရှင်ဘုရားနဲ့တူတဲ့ပုဂ္ဂိုလ်လည်းမရှိပါဗျာရှင်ဘုရားကိုခဏရစားပြီးတော့တပည့်တော်ကိုယ်ဝယ်စိတ်ကပ်ပါတယ်ဗျာဆိုပြီးတော့မြတ်စွာဘုရားကိုတခါတည်းရှောက်ပြီးတော့မြတ်စွာဘုရားရှေ့မှာပဲတရားမင်းကြီးကတခါတည်းမြေကြီးကိုလက်နဲ့ခါတယ်ပုတ်တယ်ပြီးတော့၃ချိန်၃ခါတိုင်မြတ်စွာဘုရားရှိမှဆိုတယ်လက်ဥချီဘလို့ရှင်ကိုလဲဘလို့ရှင်ကိုဆိုလဲဆိုတော့နမောတတဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘုရားရှင်ခူကြီးကိုတရားနာမည်ကြီးက၃ချိန်၃ခါဆိုပြီးတော့မြတ်စွာဘုရားကိုပူဇော်ကြောပြီးတော့တရားနာမင်းကမြတ်စွာဘုရားကိုကြောပြီးတော့သူ့ရဲ့ပြိဿကလည်းမြတ်စွာဘုရားကိုကြောပြီးတော့မြတ်စွာဘုရားရှေ့မှာပဲသူတို့ရဲ့ကိုရောင်ကိုဝါတွေနဲ့တော့အတူတူအယောင်တွေကဖြန်းဖြန်းနဲ့ထွဲပြီးတော့ပျောက်ကွယ်ပြီးတော့ကောင်းကင်မျက်စိပြန်တက်သွားပြီးတော့ပျောက်သွားပါတယ်တဲ့တရားနာမင်းနဲ့တကွသူ့ရဲ့နတ်ပြိဿလည်းအဲလောင်တော်ပြိဿပေါင်းသူတော်ကောင်းတို့မြတ်စွာဘုရားရှင်လက်ထက်ကဒီဖြစ်ဖြစ်တွေကိုမှတ်တမ်းပြုထားတာကစိတ်ကူးရင်စာရေးဆရာတွေကဖွဲ့နှဲ့ရေးသားထားတာမဟုတ်ပါဒါမြတ်စွာဘုရားရဲ့တပည့်သားမိယဟန်တော်ကြီးတွေကကိုယ်တိုင်ကိုယ်ကျမှတ်တမ်းပြုပြီးတော့ရေးထားတဲ့စာတွေဖြစ်ပါတယ်ဒါကြောင့်မို့လို့တက္ကပညာတုတ်တန်ဒေသနာတော်ကိုနာကြားခြင်းဖြင့်မြတ်စွာဘုရားရှင်သည်လူတို့ဤဆရာတင်မဟုတ်နတ်တို့ဤဆရာဗြဟ္မာတို့ဤဆရာနတ်တွေဗြဟ္မာတွေကပါလေးစားကြည်ညိုပူဇော်ခြင်းကိုခံတော်မူတဲ့မြတ်စွာဘုရားဖြစ်တယ်ဆိုတော့တဘောပေါက်ပြီးတော့မိတို့နေ့စဉ်ကုသိုလ်ပြုတိုင်းတရားထုတ်ပြီးတိုင်းဘုရားရှင်ကိုပြုတိုင်းလဲနတ်ဘုံဗြဟ္မာဘုံဒီမှာရှိတဲ့ဘုရားရှင်ရဲ့တပည့်တာဝကဖြစ်တဲ့နတ်ဗြဟ္မာတွေကိုအမြဲတမ်းတိုင်တယ်ပြီးတော့သက်တည်ပြုပြီးတော့အမြတ်တမ်းပေးဝေကြဆုတောင်းကြဖို့အကာအကွယ်ရန်တာတွေကိုလည်းတောင်းကြဖို့ဘုန်းကြီးတို့အတိပေးပြောကြရင်တက္ကပညာတုတ်တန်ဒေသနာတော်ကြီးကိုဏီကုံချုပ်ကြပါစို့ကျန်တဲ့ချိန်ဘုန်းကြီးတို့15မိနစ်တရားအားထုတ်ပြီးတော့မြတ်စွာဘုရားကိုပူဇော်ကြပါစို့